Kulo chini ma puka kaumi chama ni bulu ati. Vitamin malo lau de jai ne apim lula. Tita bu chama zire nilan shieli. Lau lau de kuwa ne kugan suari tua. Vitamin C ne vitamin B osu choja pansa pawilo. Niya dang tua pu chama zire anavon C. Leshi anaya party chete muta democracy pwejo anari nene. Lame Yuko Pemale, Padigo Chibi, Mepebo, Sure Mugu, Sale, Kainsue Tabare, Pajam Padigo Chibi, Mepe, the Navale, Nepiroma Niga, Pilotes, Easy, Siwe, Pima, and Aria, Dukota, Nep, Yoraga, a party with Jiba, the General Sedoma. I don't party with Jiba, let's go. Who be like them, Medkua? So we are pointing at Padigo, Mepebo Luba. The Hindi Lung will be in Jonah Mulufosa, so we are pointing at my loan and my bono. And a good be like them, Maya, so I'm a pointing at Musulusi. Good day that communate at Julie Bellone and my petted way. ပါတီကိုလည်းကြည့်ပါအနရိယာ2005ကရွေးကောက်ပွဲတော်ကလူအုံမကြည့်ပဲပါတီကိုကြည့်ပြီးမဲပေးဖို့ကြွေးကြော်ပြီးတော့တောင်းမြို့ကမ်းမြို့အနိုင်ရခဲ့တာပါဒါပေမဲ့အနရိယာပြီးနောက်ပိုင်းမှာတော့ပါတီဝင်အစိုးရအဖွဲ့ဝင်တချို့နဲ့လွတ်တော်အမတ်တချို့ရဲ့စွမ်းဆောင်ရည်အပေါ်ပြည်သူလူထုကြားအားမလို့အမေရဖြစ်ပြီးပါတီအပြင်လူကိုလည်းကြည့်ဖို့လိုရဲဆိုတဲ့အတန်းကြီးကြဲကြဲလောင်လောင်ထွက်ပေါ်ခ
ချက်သွားမယ်လို့လည်းဆိုပါတယ်အဲ့တော့ပါတီကိုကြည့်ဖို့ဆိုလို့ရှိရင်တော့ပါတီမှာခေါင်းဆောင်တွေလည်းဘာလို့လဲဆိုတာခေါင်းဆောင်ကိုကြည့်ရမှာပေါ့နော်အဲ့ဒီခေါင်းဆောင်ရဲ့အရေးသွေးကိုမူတည်ပြီးတော့မှပါတီကဘယ်လောက်ခိုင်မာလဲရှင်းတန်းနေတက်ကြွရလဲဆိုတော့သိမှာဖြစ်တဲ့အတွက်ပါတီကိုလည်းကြည့်ပါလူကိုလည်းကြည့်ပါအဲ့တော့ကျွန်တော်တို့ကအခုကဟိုကျွန်တော်တို့တုံးတဲ့စကက်လုံးရှိပါတယ်ပါတီတစ်ခုက strong ဖြစ်ရမယ်ခိုင် strong ဆိုတာတော်တော်များများ strong ပေါ့ strong and active လည်းဖြစ်နေပြီးရင် sustainable ဖြစ်ရမယ်နော်ကြာစီတည်မြဲနိုင်တဲ့ပါတီဖြစ်ရမယ်ဆိုတော့ democracy မှာနော်ဟိုတောက်လျှောက်ဝင်ပြီးတော့60တဲ့ကိုကကျွန်တော်ဒီမိုကရေစီမြန်မာနိုင်ငံမှာမြစ်တွယ်ဖို့ဆိုပြီးကျင်းလာတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတော့ပါတီအနေနဲ့ကတော့ကြီးစင်ပါတယ်ဆိုပြီးတော့ကျွန်တော်ကတော့ပြောတာပေါ့အဲ့တော့ပါတီကိုလည်းကြည့်ပါလူကိုလည်းကြည့်အဲ့တော့ကျွန်တော်တို့ဘက်ကလူကိုခုနပြောလိုက်တဲ့ပြည်သူတွေမဲပေးခြင်းနဲ့မဲပေးလောက်ခြင်းနဲ့ဆန္ဒရှိတဲ့ပုံကူများရွေးပေးဖို့ကတော့ကျွန်တော်တို့တာဝန်ရှိပါလာမယ့်ထွေထွေရွေးကောက်ပွဲကိုအခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပမှာဖြစ်ပြီးဒီဇယ်ဥပဒေအရပြောင်စုအစိုးရအဖွဲ့ဝင်တွေအနေနဲ့ရွေးကောက်ပွဲကျင်းပမယ့်နေ့ကိုကြေညာတဲ့နေ့ကစလို့ပါတီစည်းရုံးရေးနယ်မြေစည်းရုံးရေးလုပ်ငန်းတွေစတင်ဆောင်ရွက်ခွင့်ရှိတယ်လို့ပြောင်စုရွေးကောက်ပွဲကော်မရှင်ကဇူလိုင်လ10ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒီထုတ်ပြန်ချက်အရ NRI ပါတီရဲ့ဥက္ကဋ္ဌဖြစ်သူလက်ရှိနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့ပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်သူသမရဦးဝင်းမြင့်တို့ဟာအခုဇူလိုင်လ10ရက်နေ့ကစပြီးပါတီစည်းရုံးရေးလှုပ်ရှားမှုတွေစတင်လှုပ်ဆောင်တော့မှဖြစ်တယ်လို့ဇူလိုင်လ10ရက်နေ့ညနေပိုင်းမှာပဲအထူးကြေညာချက်တစ်စောင်ထုတ်ပြန်ကြေညာခဲ့ပါတယ်ခင်ဗျာဒုတိယဥက္ကဋ္ဌ1ဦးဝင်းမြင့်တို့သည်ပါတီစည်းရုံးရေးလုပ်ငန်းများနှင့်နယ်မြေစည်းရုံးရေးလုပ်ငန်းများကိုယနေ့မှစ၍စတင်ဆောင်ရွက်မည်ဖြစ်ကြောင်းမိဘပြည်သူများနှင့်အဖွဲ့ချုပ်အဖွဲ့ဝင်များအားအတိပေးကြေညာအပ်ပါသည်